ตัวตัวเชียนเนี่ยน้าท้องจีไรโลชินลูเรียเบียวเลยเออเลยเลยเลยบ่าโซจีโลชินบ่เนาะบลูเลยสอเนี่ยฮันนี่ยกเดียมีเงี้ยมีนวลเลยมีฮันนี่ยกเดียกี่ฮันนี่ยินนี่ตัวเลยตัวมุกบ่ตัวมุกใจลาเร่ใจตัวสู้ไล่ด่าที่ยันเนี่ยรู้ว่ารู้มาตั้งข้อกันปาตัวเร่ฮามิวบ่เออเออเอ็นฮามิวลีนี่บ่เนาะตัวไลฟ์สไตล์ตัวฟรีสไตล์นี่ล่ะตัวไอ้ยินที่เที่ยวใจเด ใจเดียวสโลชินตัวไอ้หนูไว้ไว้เลยสโลชินตัวไอ้หนูตัวตัวไอ้มาโบลาเรไอ้หนูตัวไม่ป้องเลยลูกเด็กใครเลยตัวจีเจเลยตัวสิบเนี่ยเอ็งอะไรมาแบบเนี้ยจ้ะเนาะเจสันยิ่งแต่มาบอกเดี๋ยวไอ้เขาอะไรตัวอีเวนต์มาเต่าจ้ะตัวเอ็งทุกเจ้าเลยหมู่เจนี่บ่เนาะที่เราเป็นลูกปัดดูที่เราเป็นลูกปัดดูที่ยังไงก็ดีใจดีสุดเลยแม่แม่เนี่ยพี่เนี่ยอ่ะมาม่าเนี่ยมีเนี่ยด้วยเบียวที่ยานี่บ่เนาะพี่อามาพี่เนี่ยไม
ကျန်တတိယကတော့အဖေကွယ်လွန်ခဲ့တဲ့နိုင်နေပေါ့နော်အဲ့နေမှာအမားတို့အမားရဲ့အမားကိုယ်ရဲ့အမားတို့အဲ့လိုဝင်ခဲ့တဲ့ရပေါ့နော်ဟိုမကိုနှစ်ကြီးရစီနေပေါ့အဲ့လောက်ပဲရှိအောင်မယ်တတိယနေအဲ့လိုမျိုးမမေ့ဘူးပေါ့နော်အဲ့လောက်တော့တတလုံးအဲ့နေဝင်ပေါ့နော်အဲ့လောက်တော့တတလုံးမိမှာမဟုတ်အမားအဖေနဲ့ကတူတူအကြာကြီးရောမနေခဲ့အောင်ပေါ့နော်ဒါပေမဲ့ ဒီရအဲ့ဒီလိုမျိုးညက်ပတ်လည်းနေရောက်တိုင်းသူကွယ်လွန်ခဲ့မိငွေနေကိုစိတ်ထဲမှာထုတ်လို့မရအောင်ပေါ့တချင်းနေရာလည်းမင်းကနားထောင်ပြနေအခုချိန်ဒီတိုင်အောင်ပရိသတ်တရားလည်းလမ်းမှာသွားလာရင်းနဲ့ဖွင့်နေပရိသတ်တွေလည်းရှိရေပေါ့နော်အဲ့ခါကျရင်အမအော်သူတို့ငါဖေတချင်းနေခုချိန်ဒီနားထောင်နေတော့မှာလားအော်ကျေးဇူးတင်လိုက်တာအဲ့လိုမျိုးလေးပေါ့နော်စိတ်ထဲမှာတော့အမြဲတွေးမိပြီးတော့အမှတ်တရဖြစ်နေ
ပညာမြင်လို့တယ်ပေါ့နော်အနုပညာမြင်လို့တယ်ပြီးလို့ရှိရင်သူကဒီလိုမျိုးအောင်မြင်ဖို့အတွက်ကိုသူဘလိုမျိုးရည်တည်ပြီးတော့သူဘလိုမျိုးစူးစမ်းခဲ့ရလဲဆိုတာမှအစဆုံးမြင်ထားတယ်အစဆုံးမြင်ထားတဲ့အတွက်ကြောင့်မလို့ဒီသူ့ရဲ့အနုပညာကိုပေါ့နော်အမကရေရှည်တည်တတ်စေခြင်းတယ်အဲ့အတွက်ကြောင့်မလို့သူနေမကောင်းဖြစ်တိုင်းမှာဟိုသူ့အကားစားမထားဘူးအမြင်တမ်းသူ့ကိုဟိုကူညီတယ်ဟိုစိတ်မဆိုးဘူးဟိုစိတ်ကူတိုင်စိတ်ကူပေးမယ်เนาะဟိုဘာပဲဖြစ်ဖြစ်ကူညီတယ်ပေါ့နော်သူ့ကိုเนาะဘာကြောင့်လဲဆိုရင်သူဘလို့စူးစမ်းခဲ့ရလဲဆိုတော့ကိုယ်မြင်ထားတယ်အဲ့လိုမြင်ထားတဲ့အခါမျိုးမှာဒီလောက်ကြီးစူးစမ်းခဲ့ရပြီးတော့မှဒီလိုကြီးဖြစ်သွားတော့မှလားငါအဖြစ်မခံနိုင်ဘူးသူ့ထဲကိုကိုယ်ပို့ပြီးတော့ငါဒီလိုမျိုးသူကြဆင်းသွားမှာငါပေးမဖြစ်နိုင်ဘူးဆိုတော့စိတ်နဲ့အမလောက်ခဲ့တာဒါပေမဲ့ပေါ့နော်ဟိုဒီအဲ့လိုမျိုးလုပ်ခဲ့တယ်ပြီးလို့ရှိရင်နောက်တစ်ခုပြန်ပြတော့စဉ်းစားကြစတဲ့ဆိုလို့ရှိရင်ကို့အပေါ်မှာကောင်းတယ်ဖြစ်စီမကောင်းတယ်ဖြစ်စီသူ့သားသမီးပေါ်မှာသူအရန်တောင်းဝင်ကြည့်ခဲ့တဲ့အဖေကောင်းတယောက်ဖြစ်ခဲ့တယ်အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီအတွက်ကိုသူ့ကိုကျေးဇူးတင်နောက်ပြီးသူ꽌လွန်သွားတဲ့အခါမှာလည်းသူ့ရဲ့ခုံလေးပေါ့နော်ကိုဆိုးလင်းမိမဆိုပြီးလူတွေချစ်ကြတယ်ပြီးရင်ဟိုသမီးတွေသားတွေလည်းဘင်းနေရတော့တွားပေါ့နော်ကိုဆိုးလင်းသားလေးသမီးလေးပေါ့နော်အဲ့ကြောင့်အမကသူ့စိတ်မဆိုးဘာတော့မှစိတ်မဆိုးသူ့ဘာလို့လို့เนาะသူကဘာလို့စိတ်မဆိုးလဲဆိုတော့ तू ကအရန်တော်တဲ့သူပေါ့เนาะပြီးရင် तू ကပြိတ္တအတွက်တခြင်းကောင်းနေပြီးတယ်ပြိတ္တပေါ်မှာလည်း तू အမှားရောမလုပ်ခဲ့ဘူးတခါမှပေါ့เนาะအမျက်ထုတ်တာလည်း तू မလုပ်ခဲ့ဘူးဟိုတခြင်းကိုလည်းဟိုကောင်းတာတွေ तू မကောင်းကောင်းအောင် तू ပေးခဲ့တာပေါ့เนาะအဲ့ဒီအတွက်ကြောင့်မလို့ तू အနုပညာကိုလေးစားတယ်အဲ့တော့ဒီ25နှစ် तू ကွယ်လွန်သွားတဲ့အခါမှာนี่เส้นหนึ่งไดตู้ด้วยลงไปได้มั้ยวุฒิยาติอำมามาရှိเนาะไอ้หลุคันอยู่ท้าได้เออตู้ท้าแก่ได้ตาตะมี้ดิอ่อมาแล้วนี่เส้นหนึ่งไดมั้ยพี่ๆเบะบวชตะๆลงบ่ซ้อมๆอ่ะมั้ยวุฒิยาရှိเด้ลูกโกโก้คันอยู่ท้าได้ไอ้ด้วยจ้ะมึงอกางซงโหลูกบวชมาลูกเยลูกผิดลายอกางซงไปชะอ่ะบ่เนาะตู้อ่ะจ่าทวายไล่ตะทวายไล่สู่ดาก็เลยตู้อ่ะไอ้หลุမျိုးโหทุษณะตะคูอ่ะบ่เนาะตู้อขวยถั่วเด้ตู้ถั่วเด้อขวยดิมาအော်ဒီဘက်ခေလိုမျိုးပေါ့ဟိုအခွေတခွေမှာဒီဘက်ခေမှာဆိုလို့ရှိရင်ဘယ်သူမှမစော်ကားပြီးပြောဆိုတာမဟုတ်ဘူးပေါ့နော်ဒါနှိုင်းရှင်ပြတာဟုတ်ခစ်ကွာဟထားတဲ့ခစ်ကိုကိုကနှိုင်းရှင်ပြတာပေါ့နော်ဒီဘက်ခစ်ကတပုတ်သေးဆိုလဲဟိုလူသိသွားရင်ဒါနာမည်ကြီးတယ်တပိုက်သေးဆိုလဲနာမည်ကြီးသွားရင်နာမည်ကြီးတယ်လို့သူတို့သတ်မှတ်တယ်ပေါ့နော်သူတို့ကြတော့သူတို့ခေမှာကတခွေလုံးမှာပေါ့နော်ဒီတပုတ်သေးပေါက်လို့မရဘူး
ပြီးအဲ့အခွေတစ်ခွေလုံးမှာသူကလည်းအခွေတွေထွက်ခဲ့တယ်ထွက်ခဲ့တယ်ဆိုလို့ရှိရင်အနည်းဆုံး17ပုတ်ပါမယ်အဲ့မှာဆို10ပုတ်လောက်ကကောင်းတယ်အဲ့တော့သူထွက်သမျှအခွေတွေအကုန်လုံးကတချင်းများတော်တော်များများကောင်းတယ်တစ်ခွေလုံး HIV B HIV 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 ဟိုအဲ့လိုမျိုးပေါ့ထွင်းသိန်းဆိုလဲဒီလိုပဲကိုခိုင်းလို့ဆိုလဲဒီလိုပဲမတူတဲ့လမ်းကြောင်းပေါ်မှာမတူတဲ့အတန်နေနဲ့မတူတဲ့ကိုကိုင်စာရောမတူတဲ့စတိုင်နေနဲ့သွားကြတာမတူဘူးပေါ့တယောက်နဲ့တယောက်နော်အဲ့ဒါလေးစားစရာလည်းကောင်းတယ်ဟိုကဒီခေတ်ကလေးတွေလည်းအထူးယူဖို့ကောင်းတယ်ပေါ့နော်သူကသူ့တချင်းတွေကနားထောင်ကြည့်လိုက်လို့ရှင်လူတွေကပြောတယ်အလွယ်လွယ်လေးပါလေသူမို့ဆိုလဲဒါဟိုကလေးပဲပေါ့ပပလေးပဲလေအဲဒါမဲ့သူ့ချင်းတွေကတကယ်ဆိုကြည့်ပါဆိုကြည့်လို့ရှိရင်ပေါ့နော်ဘယ်လိုလဲဆိုတော့နေရနေရုပ်ရည်မြင့်မြင့်မြင့်သွားတယ်မြင့်ဟန်နေရုပ်ရည်ကြီးရနေရင်နေသွားတယ်သူ့ရဲ့မှုပေါ့သူကသူ့မှုတိုင်းလာတဲ့အတိုင်းသူကဆိုလိုက်တာအဲအဲ့လိုမျိုးပေါ့သိရနေတော့ဘာလို့မှတောက်ဖောက်တန်ပါသွားတဲ့ဟာမျိုးပေါ့အဲအဲ့အဲ့လားမျိုးလေးတွေပေါ့နော်ဒီသချင်းရေးထားတာတောက်မပါဘူးဒါပေမဲ့သူဆိုရင်နဲ့မှန်ပါသွားတာချိန်တိုင်းမှာဘုတော်မောင်းနေရတယ်တယုတ်တည်းကိုရဲ့ဘဝနေချင်းသလိုနေတယ်ဆိုတာကြတော့ဘယ်လိုပုံစံမျိုးလဲဆိုတော့သူနေတာသူ့ရဲ့ lifestyle ကသူက freestyle နေတာfreestyle မင်းနေတာဒါပေမဲ့သူကသူ့စိတ်ထဲမှာသူရှိရင်ရှိသလိုမျိုးတွေသူလုပ်တာအဲ့လိုမျိုးတခါလေသူကဈေးသွားတယ်သူယူနေရတော့မဟုတ်ဘူးသူစကော်ဈေးကိုသွားတယ်သူကအဲ့အင်ကြီးတစ်ထည့်ကိုကြိုက်တယ်ကြိုက်တယ်ဆိုလို့ရှိရင်သူအဲ့အင်ကြီးကိုဝယ်ခွင့်လိုက်တယ်ပြီးလို့ရှိရင်သူကအဲ့အင်ကြီးကိုသူကသူ့ရဲ့အိမ်မှာဝတ်လာတဲ့အင်ကြီးကိုသူအမိုက်ပုံးနဲ့လှုပ်ပြခက်လိုက်တယ်အဲ့အဲ့လိုမျိုးခါလေးကြလို့ရှိရင်သူအမှဟိုသူ့ဘောဒီနန်းသွားရင်းနဲ့ပေါ့နော်အလူတယောက်ကအာကိုပိုကြီးညံချစ်ကြရလေသူ့ကိုလေနောက်ကနေအများကြီးသူ့နောက်ကနေလိုက်နေကြတာအဲကိုပိုကြီးကိုပိုကြီးအညာရမ်းလာတာပဲဆိုသူချွတ်ချွတ်ပေးလိုက်တာသူကဆွတ်ကျဲနေနေချင်းနေလိုက်တာအဲအဲ့လိုမျိုးဒါပေမဲ့သူကအဲ့လိုသာနေတာနော်သူကကြီးကျဲတယ်သူစပင်းညံ့အင်းရလိုက်မှာပဲညှက်တာနော်ရေဆိုရင်ရေသက်မပေါ်သေးဘူးအဲ့ခက်ကလေသူက event မတောက်တာဒေါ်လာနဲ့ပေးဝယ်ရတယ်တစိုင်မင်းရှိရဲ့ဟုတ်သူရထူကြတဲ့အမှုအကျင့်နေပေါ့နော်အဲအနုပညာအလုံးကြောင့်ခွဲလိုက်တာတော့မဟုတ်ဘူးအဲပေါ့နော်ဒီဆွေမျိုးပြဿနာလေးနည်းနည်းရှုပ်ထွေးတယ်ပေါ့နော်အဲ့လိုပေါ့အတ္တဆန်နေလူတယောက်ကအဲ့လိုအရင်အတ္တကြီးသွားလို့ရှိရင်ဟိုကိုသားသမီးမှကိုသားသမီးလို့ဖြစ်လာတဲ့အခါမှာအတ္တဆန်သွားတဲ့အခါမှာဟိုကျန်တာတွေမမြင်တော့ဘူးအဲ့ဒီအပိုင်းလေးတွေပေါ့နော်သူတို့ဒီပြောမယ်ဆိုရင်မိဘဘက်မှာပါလာတဲ့ဟာလေးရှိတယ်အဲ့အတွက်ကြောင့်မလို့ဘလို့မှမဖြစ်နိုင်တဲ့အတွက်ကြောင့်မလို့ဟိုနှစ်ယောက်သဘောတူပေါ့နော်ညီနဲ့ငါနဲ့မမုန်းကြဘူးဟိုဟာပေါ့နော်ဟိုရံမဖြစ်ကြဘူးဆိုတော့ဟာမျိုးနဲ့ခွဲလိုက်တာအဲဆိုတော့သူမနာမျက်နှာထွက်တဲ့အချိန်မှလည်းအခွေလာပို့ပေးတယ်နင့်တို့ရေးထားတာလို့ပြောတယ်အဲတချင်းနေပါလာပို့တယ်အဲဓမ္မပဲနေနေသူလာပါတယ်အေးဟုတ်ကဲ့အဲ့မနမနအနေကိုရေးတာအဲအဲ့ဒါရေနောက်ဘလို့ရှင်သူတချင်းတွေတော်တော်များများလေးရေးပါတယ်အဒီအတွက်ပေါ့နော်ဒီမနာပြောရင်တစ္ဆာဆိုပြီးတော့သူလို့ရှင်အွန်လိုင်းမဂ္ဂဇင်းထဲမှာလည်းသူအတီလင်းသူဖော်ပြထားပါတယ်ကျွန်တော်ကိုချစ်တော်ဇနီးကျွန်တော်ကိုနင်းနာခံခဲ့သောဇနီးအဲအဲ့လိုမျိုးပေါ့အတွက်ရေးပါတယ်လို့သူရေးထားပါတယ်အကျိုးမြတ်တွေအများကြီးမျှော်လင့်ပြီးလုပ်တဲ့ပွဲမဟုတ်ပါဘူးเนาะပြောချင်တာလေးရတော့ပေါ့နော်ကိုဆိုးလွင့်လေးကိုသတိတရားအနေနဲ့အမှတ်တရပွဲလေးပေါ့နော်လုတ်ပေးတဲ့သဘောပါပဲအဲ့အတွက်ကြောင့်မလို့ကိုဆိုးလင်းကိုချစ်တဲ့ပရိသတ်တွေဟိုတူတူလွမ်းကြရအောင်လို့မဟုတ်ကဲ့ဟုတ်အနေညမမတချင်းလေးကိုဆိုမယ်ပေါ့နော်ချစ်ငယ်လို့လည်းအပောင်းလေးပံ့ပိုးပေးမယ်လေးလေးကလုံးလို့လည်းပါရဲဆိုတော့အဲ့အနေညအတွက်တော့နည်းနည်းတော့စိတ်လှုပ်ရှားတယ်တချင်းလေးတွေလည်းစိတ်ကူးထဲမှာရေးထားတဲ့ဟာလေးရှိရပေါ့နော်အဲ့တော့ပြည့်ပြည့်လာနေပြည့်သက်တည်းရောအဲတချင်းလေးကြီးပေါ့နော်ငယ်တော့ကတချင်းလေးပြန်နှောင်းချင်နေဆိုရင်အဲ့ဒီညမှာအလုံးဆက်ဆက်လာရောက်ခဲ့ဖို့ဖိတ်ခေါ်ချင်ပါတယ်ရှင်ပြီးတော့ဒီပံ့ပိုးပေးရဲ့အကိုကြီးအကုံလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်အခုချိန်ကြီးအဖေကိုချစ်တဲ့ပြည့်သက်အားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ် MC ပြည့်သက်ကြီးလည်းကျေးဇူးတင်ပါတယ်